ဆိုတော့ကိုကဘာကိုဖြုတ်အောင်လဲဆိုတော့စာတွေ့အတွေ့မှာအသုံးမရအောင်ဆိုတော့
ဒီကတော့ထိုင်တရားထိုင်လို့ခေါင်းထဲမှာစာပြည့်တွေပေါ်လာပြီးစောင့်ထုတ်ကြတယ်ဟုတ်ကဲ့စဉ်းစားကြည့်သီအိုရီတွေအားလုံးကသီအိုရီတွေကိုထုတ်ခဲ့တဲ့ဒီနိုင်ငံရပ်ဆရာကြီးတွေကတော်တယ်ကွာတရားထိုင်အားထုတ်ပြီးတော့3အမြင်အားလုံးကသီအိုရီတွေညင်းပြီးစောင့်ကြည့်ရတာလို့ထက်လာဟုတ်ဘူးဘယ်ကနေကြလာလဲလက်တွေ့ဘုံမှာဘုနာကျွန်တော်ပြောရဲအိတ်ချာမှာဆိုလို့ရှိရင်ဘုနာပြောရဲဒီ administration binding exam practices is strategy ညာအစ်ကိုချုပ်ခဲ့ရတယ်အဲ့ဒါတွေကိုသူတို့လေ့လာတယ်ပြီးတော့မှသူပြောရဲအိတ်ချာမှာဆိုလို့ရှိရင်ဘုနာပြောရဲဒီ administration binding exam practices is strategy Very good question. ဟုတ်ကဲ့ဒီကတော့ကျွန်တော်သူအားတော့ကျွန်တော်ထင်ပါတယ်ဒီ training and development ကိုပရိုဂရက်ဖြစ်တဲ့training and development မန်နေဂျာတယောက်အနေနဲ့ဘယ်လိုမျိုးဒီကိုလုံဆောင်ဖို့လုပ်လဲဟုတ်ကဲ့ဒီစီပါ ဒီမှာရှိတဲ့ဒီ practices တွေကိုဘယ်လိုကောင်းအောင်လုပ်မလဲ။ဒါကိုကျွန်တော်ဆင်းစားဖို့ဖြစ်တယ်။ဒီ data တွေအားလုံးကိုသူတို့ကိုစပေါ့လုပ်ပေးမဲ့ leader စီရဲ့အမှုသူတို့ရဲ့ capacity ကိုကျွန်တော်ဘယ်လို build လုပ်လဲ။ဆိုဒီနေရာသုံးခုကိုကျွန်တော်ဆင်းစားရတဲ့အခါမှာကျွန်တော့်ရဲ့ idea ရတာကိုကျွန်တော်ကဒီမှာမေးပြီးတော့ပြောပေး။ကိုယ့်ရဲ့
ဒီ business ကြီးကထားပြီးတော့ကျန်တဲ့ပိုင်ဆိုင်ရာဘာတွေလုပ်ပေးမလဲ organization ကာချုပ်ဘာတွေလုပ်ပေးမလဲပြီးရင်ဒီ leadership ပိုင်ဆိုင်ရာဘာတွေလုပ်ပေးမလဲဆိုတာကိုသူတို့နဲ့တူညှိနှိုင်းရမယ်။ဒါဒီအကြံဖို့ဒါဒီ business ကို improve ပြအောင်လုပ်ရတဲ့ဒီပတ်နာလာလောက်တာ။
ไอ้กาจาโลชิงนี่ไลน์เมเนเจอร์ของ HR ของก็เซฟแพลตฟอร์มของตัวที่ว่าออมรู้ปูยามเลยเราจะเชิญดังนั้นเปลืองเลย organization มาไอ้ transition ของตัวนี้จั่วนี่ผิดแท้จั่วมาผิดสรุปอะล่ะนี่ก็เฉยๆอยู่แล้วนะเราส่งประชาชนไปคุยนะไม่ได้จะชงเลยดีสุดถ้าดีว่าเราไหนกันดีใจอะดีเอชอาร์เงินเสียก็แต่เมื่อดีเอชอาร์เนี่ยประเดี๋ยวจะช่วยนี่เราเนี่ยตัวช่วยออเปอเรชั่นชิสเซอร์มาบูรีมาเราเช็คที่ไหนนะเอาช่วยเราไปแล้วว่าถ้าเกิดเราช่วยนี่แล้วว่ามันกูทำอะไรไม่ใช่ไปเลยตัวเราเด็กสิมาชาติหน้าตัวเราไปเราคงต้องเอาไปว่าทีมีอะไรก็ได้ผู้ติดอยู่ในฐานะผู้จำลองชีวิตเนี่ยแต่ผู้กรณีเกี่ยวกับเรื่องของผมเนาะอยู่เรียนแล้วแต่ตอนนี้ว่าติดมาแล้วว่าผู้ประชาผู้เรียนเนี่ยผู้เรียนเนี่ยผู้ที่ชีวิตช่วยด้วยผู้ติดอยู่ในฐานะฐานะที่ชาติอะไรจำไม่ได้เนาะจำไม่ได้แต่เราผู้มาเรียนเข้ามาเรียนเพื่อตัวเองนะใช่ไหมคนนี้คนนี้จ้ะแล้วพอเราอยู่เพียงแค่เดือนนั้นผมก็เก็บไว้เลยเดี๋ยวเราเอาไอ้คนอยู่จะต้องอยู่ยาวรูมิวเดี๋ยวจะเช็คเด็กอะไรสุดท้ายจะต้องมาพี่ดีบุ๋มเนาะที่นี่เลยไม่ได้ไม่กูมาเลยสุดท้ายไหนไม่เห็นจริงก็ที่วันนี้ยังพูดแต่ยังพูดแต่จะเพียงแค่ตัวเราสกุลว่าแม้สุดท้ายเราเลยแต่ถ้ามันตัวมาชี้เลยวันนี้อยู่กูตัวทำงานมาเลยเวลาเราพูดไปลูกเอ็นลูกอัดลูกช้าทำอะไรกูเนี่ย career opportunity เนี่ยยาวปีเราหมดเลย transfer ปีเราไม่ได้ชีวิตได้ไหมขาดปีมาเอ็นเราต้องไปทำช่วยยามเอาเงินไปเนี่ยสิ่งที่เป็นทรัพย์บาร์เราไม่ได้ชีวิตส่วนอะไรไม่ได้ทำใจ organization เนี่ยส่งเครื่องมือชีวิตส่วนแต่เราอยู่เลยอ่ะพี่เจนี่ไม่ใช่เอาไปลงต้นเงินก่อนเลยสุดเลยบีมส่วนเราที่มาชีวิตไอ้ชายเราจะมาคุ้มเนี่ยไปลงเงินก่อนเลยตัวช่วยไหมเนี่ยตัวช่วยไหมเนี่ยตัวเด็กเจ้านั่นพาลูกดูแลเด็กมามาดีๆมาสั่งเงี้ยน้าเป็นยามาทำงานเป็นสุดท้ายเนี่ยตัวมันช่วยแต่มาพ่อตัวยืนดูสกัดเต็มนี่พ่อเจ้ามามาคงมาเรื่อยไปเลยนะสรุปแล้วก็ที่คุณแม่ของพี่เนี่ยบอกว่าช่วยไหมเนี่ยน้าพี่ว่าดูไปจับเด็กบ้างตัวเราเองก็ช่วยไหมตัวเด็กอันนี้ไปมาเพื่อนเจ้าสรุปว่าคือช่วยแม่ดีกว่าช่วยแม่ในยามนี้ก็จะดีกว่าช่วยเจ้านะมาช่วยเจ้านะมาช่วยเจ้าส่วนบาลูกินมาช่วยเจ้าส่วนบาลูกินที่เป็นต่อไปเนาะดีกว่าเอาเดี๋ยวเอาคู่ทางเราเสียคู่เลยยกคู่ให้มาเป็นเจ้าเลยนะครับเป็นการเรียนรู้ด้วยสรุปว่าเนี่ยเราเสียมาเจ้าคู่เองเนาะของเราคู่มีฐานะของเราเตรียมพอบินมาล้าทำเงินแช่สีดีเด่นสรุปเดี๋ยวเราเจ้าที่เดียวเจ้าที่เดียวส่วนเนี่ยอย่างนี้ว่าประชาชนมาได้ยินเลยก็เลยอย่างนี้ทุกอย่างเราไม่ได้ไม่ได้เราไม่ได้เจอเนี่ยเจอเนี่ยมันก็ส่วนนี้เราเสียใจมากเลยใช่ไหมบ้านเราเราเชื่ออะไรแต่เราเอาเงินก็ส่วนนี้เราเสียใจมากเลยเช่นนั้นอะไรใช่ไหมเรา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 ကျွန်တော်ဌာနလေးတော့ကိုယ့်ကိုရောက်ပါတယ်အဲ့ဌာနမှာရှိတဲ့သူကလည်းအိစာဒီလိုပဲအတိရောက်လာတဲ့အတွက်ကိုကခု promotion လို့ promotion လို့အဲ့ဌာနမှာရှိတဲ့ management တွေကလည်းသူတို့ training တော့မှဆက်လုပ်တယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးလူလူခုနကပြောတဲ့ PR ရဲ့အချင်းချင်းပေါ့ဒါတွေက discount လုပ်တဲ့အခါမှာလည်းခက်ခဲဖြစ်ဖြစ်တဲ့ဆိုတော့သူကတော့ ready view ပြန်ရတယ်ပေါ့ဟိုအားယူတော့သူရဲ့certification นี่บาเลยว่าแต่กูอ่ะไอ้หลูเนี่ยแกต้องเนี่ยนะโหดิกูอ่ะเพจดิเพจโปรโมทจริงๆเออไอ้หลูช่วยเนี่ยมาแค่เนี้ยดิเช็คกูอ่ะอย่างเนี่ยต้องยาเนี่ยเอาขึ้นไปแล้วนะโหกูอ่ะโปรโมทเลยนะแต่ว่าไอ้หลูเนี่ยส่วนแค่เนี้ยไอ้เราเจอเราอ่ะติ่งไปบอกว่าเราก็ทําเอาเลยแม่ชื่อโหเออสับไปแล้วเพจดิยามาไอ้อ่ะนี่ดิไอ้หน้าไฟโหဒီရမှာကျွန်တော်ကြောက်ဖြစ်နေเนาะကျွန်တော်ဖြေတာအမှန်နဲ့မှန်မှန်ရမှာလေဒါပေမဲ့ကျွန်တော်တွေးကြုံရဆိုလို့ရှိရင်ကိုကကျွန်တော်ဥဆုံးနေတဲ့ဒီ company တစ်ခုလုံးမှာကိုယ့်ရဲ့ domain တစ်ခုလုံးမှာဒီ learning and development အမှ continuous improvement development ဆိုရင်ယုံကြည်မှုတစ်ခုတော့အားလုံးကတူရှိနေ consistent ဖြစ်နေရမယ်ဆိုလိုတာကဒီ training and development နဲ့ပတ်သက်တဲ့ policy ပိုင်းဆိုင်ရာဒါမှမဟုတ်ယုံကြည်မှုကအားလုံးမှာတကယ်ကြီး employee တစ်ခုလုံးမှာရှိနေလို့အခုကကြတော့
procedure နဲ့ policy ပိုင်းเนาะတနည်းအားဖြင့်တနည်းအားပြောင်းရွှေ့တဲ့အခါမှာတဌာနကတော့လုပ်ချင်တာလုပ်မယ်တဌာနကတော့လုပ်ချင်တာမလုပ်ဘူးလို့ consistent မဖြစ်တော့ inconsistent ဖြစ်တာမျိုးလုပ်လို့ရအောင်ဆိုတော့ဒါကဒီဘက်ကလည်းဟိုဒီဘက်ကလည်းဟိုဘက်ရွှေ့နေဆိုလို့ရှိရင်ဟိုဘက်ကလည်းဘာတွေလုပ်နေလဲဆိုတော့တိကျတဲ့ policy procedure training and development ဆိုင်ရာဒီခုနပြောတဲ့ intellectual transfer ဒါမှမဟုတ်ရှင်ဒါတွေရှိဖို့လိုတယ်အဲ့ဒီမှာဘာအဓိကနေရာယူပါလဲဆိုတော့ IDP လို့ခေါ်တယ် Individual Development Plan လို့ခေါ်တယ်ဒီပိုင်းလာရအရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့လူတစ်ယောက်ကိုရွှေ့လိုက်တယ်ဆိုလို့ရှိရင်ရွှေ့တယ်ရွှေ့လို့မရရွှေ့တဲ့အခါမှာကိုကဘာကြောင့်ရွှေ့ရတာလဲ။ပြီးရင်ယူပါအဲ့ယူပါပေါ့သူ career aspiration လို့ခေါ်တယ်သူရဲ့ career မှာသူဘာဖြစ်ချင်တာလဲ။အဲ့ဒါကိုပြဖို့လိုတယ်။ဆိုကြပါလို့ကျွန်တော်ကလောလောဆယ် HR မှာ officer လို့ကျွန်တော်ရဲ့အမြင်မှာကျွန်တော်ဒီအဲ့ဆက်ကြရတယ်မျိုးဖြစ်ချင်တယ်ဒါမှမဟုတ်ရှင်ကျွန်တော်ဒီ learning and development specialist တယောက်ဖြစ်ချင်တယ်ဒါမှမဟုတ်ရှင်ကျွန်တော် operation မှာလည်းကြာဖြစ်ချင်တယ်ဆိုတော့ကိုယ့်ရဲ့ career exploration ကိုသမ်းမှတ်ကြည့်ဖို့လုပ်ပြရပြီးပြီဆိုလို့ရှင်ဒါက ultimate goal ဖြစ်ချင်တဲ့အရာဒါပေမဲ့ဒီအရာကိုဖြစ်ဖို့အတွက် long term plan ပါလေ medium term short term ဆိုတော့ဒါက6လထူတနည်းမှာဘာဖြစ်ချင်တာလဲတနည်းကနေ3နှစ်ပြီမှာဘာဖြစ်ချင်တာလဲ3နှစ်ကနေ5နှစ်ပြီမှာဘာဖြစ်ချင်တာလဲဆိုရယ် goal လေးကိုချပါလို့ဆိုတော့ဒီ goal ကိုချလိုက်တဲ့အခါစရင်အရင်ဆုံး short term ပေါ့နော်ဒီတနည်းနဲ့တနည်းအတွင်းမှာဘာဖြစ်ချင်တဲ့အရာကဒီ bear position ကိုရောက်ချင်တာလဲဘယ်ဟာကိုဖြစ်ချင်တာလဲသိဖို့လိုတယ်သိပြီဆိုလို့ရှိရင်အဲ့ဒီသူဖြစ်ချင်တဲ့ position ရဲ့ရှိနေရှိတတ်တဲ့ competency တွေကိုစစ်ဖို့လိုတယ်ကျွန်တော်ဆိုကြပါဦးကျွန်တော်HR officer တယောက်ကျွန်တော်ဒီ HR မှာဆိုလို့ရှိရင် assistant HR manager level ကိုကျွန်တော်တနည်းပြမှာဖြစ်ချင်တယ်ဖြစ်နိုင်ပါလားဖြစ်နိုင်ပြီဆိုလို့ရှိရင် assistant HR manager တယောက်မှာရှိရမယ့် competency တွေကဘာတွေလဲ technical competency management competency စသဖြင့်အဲ့ competency တွေကိုထားလိုက်ပြီးကျွန်တော်မှာရှိနေတဲ့လက်ရှိ competency တွေကျွန်တော်ဘာလို့အောင် competency gap လို့ခေါ်တယ်ဒါက quadrant တွေကဒါရှိနေတယ်အဲ့တော့ကျွန်တော်ဘယ်ဟင်းများမှာ gap ရှိတယ်အဲ့ gap တွေကိုကျွန်တော်က identify လုပ်နိုင်တယ်အဲ့ gap တွေရပါပြီဆိုရင်အဲ့ gap တွေကိုကျွန်တော်ဘာလို့ prioritize လုပ်ရလဲ gap တိုင်းကိုလိုက်ဖြည့်ဖို့ရမလို့လဲဆိုတော့ဒီ gap မှာဘယ် gap ကအရေးကြီးဆုံးလဲ priority ထားပြီးပြီဆိုလို့ရှိရင်ကျွန်တော်အနေနဲ့ဒီ gap 3လေး၅ခုအဲ့3လေး၅ခုတာဖြည့်နိုင်တယ်ဆိုလို့ရှိရင်နှစ်ကောင်လို့ရှိရင်သူအဲ့ဟာကိုအလုံးနိုင်တယ် 100% မဟုတ်တော့မှ 75% လောက်လုပ်တယ်ဆိုတော့အဲ့ gap တွေကိုရလာပြီဆိုရင်ကျွန်တော်ကအဲ့ gap တွေကိုဖြည့်ဖို့အတွက် option ပေါ့ development option ကိုခေါ်တာစဉ်းစားရမယ်ဒီဟာကိုဖြည့်ဖို့အတွက်ကိုဘယ်လိုလုပ်ပေးမှာလဲso development of optional sensor ray camera total မြန်မာက 3e process နဲ့ပါတယ် experience exposure education ဆိုတာပါတယ်ညာတော့ဖြင့် experience အတိအကျ on the job မဒီနီယာကိုရောက်ဖို့အတွက်အဲ့ competency ကိုဖြစ်ဖို့တဲ့ on the job training opportunity က 70% လောက်ဘာတွေလုပ်ပါလဲသူဘယ်လိုလေ့လာပါလဲဒီ HR officer နဲ့ပြီးတော့ assistant HR manager ဖြစ်ဖို့အတွက်ဒီ competency တွေဖြစ်ဖို့တဲ့သူဘာတွေနေစင်သူဒါမှမဟုတ်last thing ဘာလို့ qualify ရမလဲဆိုတော့ဒီ on the job ဒီ training opportunity ကို design လုပ်ရတယ်ပြီးတော့လို့ရှင်ဒါကသူ့ရဲ့ experience ပေးမယ်ပြောင်းနောက်တစ်ခုကကျတော့ exposure လို့ခေါ်တယ်အခုသူလက်ရှိလုပ်နေတဲ့ HR officer ကနေပြီးတော့ assistant HR manager ကိုတော့ပြောလို့ရှင် back competency ပြီးတော့အဲ့ competency ကိုလုပ်နိုင်ဖို့အတွက် exposure လို့ခေါ်တယ် decision တွေချဖို့အတွက်လုပ်ဖို့အတွက်ဘလို့ project တွေ assignment ပေးမှာလဲဘလို့ယာယီတာဝန်ယူမှုတွေပေးမှာလဲဒါလေးကိုစဉ်းစားဖို့ဖြစ်တယ်။နောက်တစ်ခုကကျတော့ဒီနေရာကိုသွားဖို့တဲ့ education အဖြစ် formal education နဲ့ hiring လို့မှာလဲဘလို့တန်တန်းနေလို့မှာလဲခုနပြောတဲ့ exposure က 20% ပါ။ကိုယ့်ရဲ့ learning option က 20% ပါလို့ဖြစ်တယ်။ education က 10%. ဆိုတော့ခုနကျွန်တော်တို့ရလာတဲ့ဒီ development priority တွေ development needs priority တွေမှာခုနပြောတဲ့ဒီ90က90ရာခိုင်နှုန်းတော့အချိန်ကို on the job မှာဘာတွေလုပ်မှာလဲ quarter 1မှာဘာလုပ်မှာ quarter 2မှာဘာလုပ်မှာ quarter 3မှာဘာလုပ်မှာလဲပြီးတဲ့အခါကျ exposure အဖြစ်တော့ဘလို့ပေးမှာလဲဘလို့ assignment တွေပေးမှာလဲဘလို့ project တွေလုပ်ခိုင်းမှာလဲ education အဖြစ်ဘလို့တန်တန်းတွေတော့တက်ခိုင်းမှာလဲ MCP တွေမှာလာပြီးတော့ diploma ယူခိုင်းမှာလားစသဖြင့်ပေါ့ပြောတတ်ဘူးဒါကတော့ကိုယ့်ရဲ့ organization မှာရှိတဲ့ person အဖြစ်ပေါ်လာတော့ဒါတွေကိုဘာလုပ်ရမလဲဆိုတော့ချမှတ်ရမယ်ချမှတ်ပြီးသွားလို့ရှိရင်ဝန်ထမ်းတော့ထပ်မပြည့်တဲ့ manager ကိုဘောကြည့်ရမယ်။ပြီးတော့လို့ရှိရင်တာဝန်ပြီး manager မှာရော့ပါတယ်။ဘယ်သူမှတာဝန်ရှိသွားလဲဆိုတော့ဝန်ထမ်းမှာတာဝန်ရှိတယ်။ဘာလို့လဲ?သူနဲ့ဝန်ထမ်းနဲ့ကြားမှာ manager နဲ့ဝန်ထမ်းနဲ့ကြားမှာဒါကိုသဘောတူတာပြီ။ဆိုရင်ဒီဟာကိုအကောင့်တဲ့ပုံဖို့ကသူက ownership ယူသွားတော့မယ်။ဝန်ထမ်းကယူသွားတော့မယ်။ဘာလို့ဆိုတော့ဒီအချိန်မှာကျွန်တော်တို့ဒါကြီးနဲ့ပြောတယ်ကိုကနေပြီးတော့ initiate လုပ်တော့ manager ကသူ့မှာလုပ်စရာကြီးအများကြီး
ตู้มาดูดีอันตรายซะแม้แม้เวนน่ะบ่าวบ่าวซะตู้ชะมาปี้ได้แพลนได้ผิดอ๋อโลกว่า approach ตัวออกมาได้แม้แมเนเจอร์ก็บ่าวลงมาเลยซะ periodic เนี่ยมี3ละตะคาบ่าว6ละตะคาแล้วตู้โลกจะได้ plan and progress ก็ call พี่ก็สลาไปได้แล้วอย่างสรุปทีนี้ပြောได้หาว่ากูเปลี่ยนไป summarize ตัวแล้วนี่ใช่มั้ย number 1ที่ learning and development เนี่ยปัตตะติยงจีหมู่ organization ทุกรวมมามากันได้ชื่ออ่ะ number 2ที่ learning and development เนี่ยปัตตะติ policy procedures ก็ in place ขึ้นมา number 3ဒါကလည်း individual development goal စဉ်းစားစဉ်းစားပြီးလုပ်တဲ့အခါမှာဒီလို structure ကြားရဝေးနေပေါ်လာမယ် number 4ကတော့ individual employee ဇာတ်လေသူ့ရဲ့ development ကို ownership ယူပါလိမ့်မယ်အဲ့လိုကျွန်တော်ဖြေချင်တယ်ဒီနေ့ပြတာကိုပြောမဖြစ်နိုင်ဘူး sorry ပါကျေးဇူးပါဆိုတော့အားလုံးကိုကျွန်တော်ဒီမှာပဲရပ်ပါမယ်ကျေးဇူးအများကြီးတင်ပါတယ်ဒီနေ့ကြောက်ရတဲ့အချိန်မှာမေးချင်တာရှိလို့ရှိရင်ကျွန်တော်ပြောရရင်မချင်တာရှိလို့ရှိရင်ကျွန်တော်ကို Facebook နဲ့ဆက်ပြောပါเนาะကျွန်တော်ဒီနေ့ကလည်းဆက်ပြောလို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အားလုံးကိုလည်းကျွန်တော်လေးချက်ပြောချင်ပါတယ်ကျွန်တော်စာအုပ်ကမှုရှိပါတယ်စိတ်ဝင်စားဝယ်ပါဝယ်လို့ပြရင်ကျွန်တော်ပြောပါဒီနောက်ပိုင်းကျွန်တော်စာအုပ်ကုန်လည်းပြင်ထားပါတယ်เนาะဒီကျွန်တော် Facebook မှာအများကြီးရေးနေတဲ့စာအုပ်လေး post လေးတွေကိုကျွန်တော်အခုခေါင်းစဉ်သုံးခုထွက်ပြီးတော့ကျွန်တော်ထုတ်နေတာเนาะဟုတ်ကဲ့အနေအားပေးနေပါပြီကျေးဇူးတင်ပါတယ်